မြန်မာလူလဲ့ရေးဂျပန်မှုမှာရှင်ရန်ကပါဝင်ခဲ့သူတခေမိုင်းကိုတော့1918ခုနှစ်ဇွန်လ29ရက်ဗုဒ္ဓဟူးနေ့မှာအင်ဝါမြို့ကိုင်းတဲ့ရက်မှာအဖပွဲစားကြီးဦးမင်းအမိတော်ဦးတို့ကမွေးဖွားခဲ့ပါတယ်။မူလာတန်းကိုအင်ဝါမှာတည်ကြားခဲ့ပြီးအလေတန်းတက်တန်းကိုတော့မန္တလေးမှာတည်ကြားခဲ့ပါတယ်။1935ခုနှစ်မှာတက္ကသိုလ်ဝန်ထမ်းကိုမြန်မာအင်္ဂလိပ်ရာဇဝင်ဘာသာရေးသုံးခုမှာကွန်နူးနဲ့အာမင်ခဲ့ပြီး1935-38ခုနှစ်မှာတော့မန္တလေးဥပ္ပစာကောလီမှာပညာဆက်သင်ခဲ့ပါတယ်။1936-39ခုနှစ်မှာအာယီထက်တန်းကိုပါဏိဘာသာကွန်တူနဲ့အောင်မြင်ပြီး1939-38ခုနှစ်မှာတော့ရန်ကုန်တက္ကသိုလ်ကိုပျောက်ရွှေ့ပညာသင်ခဲ့ပါတယ်။1938-39ခုနှစ်ဘီအေထက်တန်းတက်နေစဉ်ရင်းနှီးမြေတပိတ်ကြီးပေါ်ပေါက်လာခဲ့တဲ့အတွက်ကြောင့်နိုင်ငံလောကကိုအချိန်ပြည့်ကူးပြောင်းရရှိခဲ့ပါတယ်။ရုပ်ရည်အားဖြင့်နုနယ်သိမ့်မွေကစာမေဂီတအနုပညာတို့ကိုနှစ်သက်လိုက်စားခဲ့ပေမဲ့ယုံကြည်ချက်ခိုင်မာပြည့်ထန့်ပြီးအများကြီးငယ်လေးစားခြင်းကိုခင်ခင်ရှာသူဖြစ်ပါ रे အတက်တန်းကျောင်းသားဘွားကပဲမျိုးကြီးစိတ်ထက်သန်သူဖြစ်ပါ रे မန္တလေးဥပစာကောလေးကျောင်းသားသမဂ္ဂခေါင်းဆောင်အဖြစ်1936ခုနှစ်ကျောင်းသားတပိတ်ကိုဦးဆောင်ခဲ့ပါ रे 1939ခုနှစ်မေလ9ရက်နေ့စည်ရမှာဒုတိယအကြိမ်ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများသမဂ္ဂဘာကာသညီလာခံကိုမန္တလေးဗဟိုမြို့သားထက်တန်းကျောင်းမှဦးစီးကျင်းပခဲ့ရာအဲ့ဒီညီလာခံကဆလို့ကျောင်းသားကောင်းဆောင်ကိုပါဟင်းရဲ့ကောင်းဆောင်မှုစွမ်းရည်ကထေရှားလာခဲ့ပါရဲ့1938-39ခုနှစ်မှာရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂတက္ကသိုလ်ထွေထွေအတွင်းရေးမှူးဖြင့်ဆောင်ရွက်နေစဉ်တက္ကသိုလ်နဲ့ဘာကသနှစ်ခုလုံးရဲ့ဥက္ကဋ္ဌဖြစ်တဲ့ကိုအောင်ဆန်းမှဒုဗမာစည်းရုံးကိုရောက်သွားတဲ့အတွက်ကြောင့်ဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့ပါရဲ့1938ခုနှစ်ဒီဇင်ဘာလ12ရက်မှာမကွေးမြို့မဲတီကျောင်းနိုင်မှာပြုလုပ်တဲ့ရင်းနှီးမြေအလို့သမားများတရားဝင်မှာသခင်ဆိုသခင်ထိန်ဝင်းတို့နဲ့တူတက်ရောက်တရားဟောခဲ့ပါတယ်။အဲ့ဒီတရားဝင်မှာကျောင်းသားသမဂ္ဂဥက္ကဋ္ဌကိုပါဟိကျုံးဝါခဲ့သောမြင်းခွာတစ်ချက်ပေါင်းရင်မိဟုံးတောက်ရမယ်ဆိုတဲ့စကားကနိုင်ငံအနှံ့လွင့်ပြန့်သွားခဲ့ပြီးနေချက်အင်္ဂလိပ်အစိုးရကိုကြောချမ်းစီခဲ့ကအလို့သမားကျောင်းသားပြည်သူအလုံးကိုအားတက်စေခဲ့ပါတယ်။အဲ့ဒီတရားဝင်ပြီးမှသခင်ဆိုသခင်ထိန်ဝင်းကိုပါဆွေတို့နဲ့တူအဖက်ခံရပြီးထောင်နဲ့သုံးလအချခံခဲ့ရကောင်အင်းစိတ်နာကိုချက်ချင်းအဖို့ခံခဲ့ရပါလေ။ကျောင်းသားသမဂ္ဂဥက္ကဋ္ဌနဲ့အတွင်ရင်မှုတို့ဖန်ဆီးခံရမှုကြောင့်ဒုဥက္ကဋ္ဌကိုလာရွှေနဲ့သမဂ္ဂခေါင်းဆောင်တွေဦးဆောင်မှုနဲ့1938ခုနှစ်မှာကျောင်းသားတပိတ်ကြီးပေါ်ပေါက်လာခဲ့ရပါလေ။ဒီဇင်ဘာလ15ရက်မှာပုံမှန်144ကိုစက်ကျင်လို့သမဂ္ဂဦးဆောင်မှုနဲ့ကျောင်းသားတွေရန်ကုန်မြို့တွင်ကိုလှည့်လည်လို့ဆန္ဒပြခဲ့ကောင်ချုပ်ချယ်ထားတဲ့ဥပဒေများပယ်ဖျက်ရေးဥက္ကဋ္ဌကိုပါဟင်းနဲ့အတွင်ရင်မှုကိုပါဆွေတို့ကိုအမြန်ပြန်လွတ်ပြီးရတောက်ဆုခဲ့ကြပါရီတောက်ဆုမှုမရတဲ့အတွက်ကြောင့်ဒီဇင်ဘာလ20ရက်မှာအတွင်ဝရုံးကိုဝိုင်းလို့ဆန္ဒပြရာကိုလိုနီပလေးတို့ရဲ့လက်ချက်နဲ့တမကကောင်းဆောင်ဂျက်စင်ကောလီကျောင်းသားကိုအောင်ကျော်ကြာဆုံးခဲ့ရပါရီဒီဇင်ဘာလ29ရက်မှာကိုအောင်ကျော်ရဲ့ဇာပနခန္ဓာကျင်းမရာဥက္ကဋ္ဌကိုပါဟင်းကအင်းစိန်ထောင်တွင်းကနေလို့ကိုအောင်ကျော်ကိုချီကျူးကိုမြို့လာရေးသားပေးဖို့ခဲ့ပါရယ်နိုင်ငံရေးစာပေသားမကရသစာပေဝတ္ထုဆောင်မတွေကိုတကုတ်မဂ္ဂဇင်းငကနီဂျာနေနဲ့လက်ရွေးစင်မဂ္ဂဇင်းတို့မှာရေးသားခဲ့ပါရယ်စာရေးကောင်းသူအနုပညာအားကောင်းသူဖြင့်တမတ်ကျေခံရသူဖြစ်ကောင်းတကုတ်တိုင်ရရဲ့1949နှစ်မေဝတ္ထုပေါင်းကိုပါဟင်းရဲ့အမကမြန်မာစာပေလောကမှာထင်ရှားပါရယ်အေးစိတ်ကောင်ကလူပိနောက်မှာဘီအေဆောင်မီဝဲဆက်မဖြေတော့ပဲနိုင်ငံရေးလောကကိုအချိန်မြင့်ဝင်ရောက်ခဲ့ပါသည်။1939ဩဂုတ်15ရက်မှာမြင်းနီကုံမြင်းနုလန်အမတ်ဆက်လေးရှိကိုပါဟင်းရဲ့နေအိမ်မှာသခင်အောင်ဆန်းသခင်လဖေသခင်စိုးရဲဘော်နတ်တူနဲ့အတူမြောက်ကုံမျိုးနဲ့ပါတီကိုနှုတ်ဝက်ဖွဲ့စည်းခဲ့ပါသည်။အဲ့ဒီအချိန်ကဗမာပြည်မှာရှိတဲ့နိုင်ငံရေးသမားတွေကြောင့်မှလမ်းစဉ်သုံးခုကွဲပြားနေကြပါသည်။ပထမလမ်းစဉ်ကဗမာပြည်လွတ်လပ်ရေးရှာဖို့ဒီသူနဲ့မဆိုပူပေါင်းရမယ်လို့ဆိုပါရယ်ဒုတိယလမ်းစဉ်မှာလွတ်လပ်ရေးရှာဖို့ဒီသူမှမယုံစားရဂျပန်ရောအင်္ဂလိပ်ပါစစ်မျက်နှာနှစ်ဖက်ဖွင့်ရမယ်လို့ဆိုပါရယ်တတိယလမ်းစဉ်ကတော့ဆိုဗီယက်ပြည်ထောင်စုကိုဂျာမန်ဖက်စစ်တွေဝင်ရောက်တိုက်ခိုက်တဲ့အချိန်ကစလို့ကမ္ဘာစီးရဲ့လက္ခဏာပြောင်းလဲသွားပြီးတော့အင်္ဂလိပ်နေချက်သမားကိုဖက်စစ်တိုက်ဖျက်ရေးအတွက်မဟာမင်းပြေထားနိုင်တယ်လို့ယူဆကြပါရယ်အဲ့ဒီအစုမှာသခင်ဆိုသခင်တန်ထုံးသခင်မူသခင်ကျော်စိန်နဲ့
တခိတမောင်ကြီးတို့လည်းပါဝင်ကြပါရယ်ကိုပါဟင်ရဒုတိယလမ်းစဉ်သမားဖြစ်ခဲ့ပေမယ့်နောက်မှာတတိယလမ်းစဉ်မှန်ကန်နာကိုလက်ခံပြီးတော်လိုင်းဤလုပ်ငန်းဒီမှာတက်ကြွစွာလိုက်ပါဆောင်ရွက်ခဲ့ပါရယ်1939ခုနှစ်အော်တိုဘာလတရနေ့မှာဗမာထုတ်ရက်ကိုင်းဖွဲ့စည်းနိုင်ရေးအတွက်ကျောင်းသားကောင်းဆောင်အဖြစ်ပါဝင်ခဲ့ပါရယ်1949ခုနှစ်မှာဆရာတက်တင်ကျောင်းသူမခင်ကြီးနဲ့လက်ထပ်ပြီးဇနီးမောင်နဲ့နှစ်ဦးလုံးဒုဗမာစီယုံကိုဝင်ရောက်ခဲ့ပါရယ်1949ခုနှစ်မတ်လ12ရက်မှာအိန္ဒိယကွန်ကရက်ပါတီရဲ့ဖိတ်ကြားချက်အရသခင်အောင်ဆန်းသခင်တန်ထွန်းသခင်တင်မောင်ပန်းတနုံသခင်အုံးပြေဝါခင်မာရုနဲ့အတူအိန္ဒိယနိုင်ငံမှာရှိတဲ့ရကညလာကန်ကိုတက်ရောက်ခဲ့ကြပါရယ်1940ခုနှစ်မတ်လ10ရက်နေ့ပဲခူးမြို့မှာကျင်းပါတဲ့ပစ္စမမြောက်နိုင်ငံလုံးဆိုင်ရာဒုဗမာစီယုံဒုတိယအစည်းအဝေးကဘူမီယောတော်လည်းရဲ့အဖွေအန်တာဂရောင်းယူနစ်ရဲ့ဝါရပြောင်းပွားရေးတာဝန်ခံအဖြစ်တာဝန်ပေးရခြင်းကိုခံခဲ့ရှာပါရယ်အဲ့ဒီတာဝန်ရာအရေးတော်ပုံဗမာတော်လည်းမှုမိဘစာဆောင်တွေကိုကွန်မြူနီပါတီအမည်နဲ့နှုတ်ဝက်ဖြန့်ဝေခဲ့ပါရယ်လိုဝက်တာဝန်ထမ်းဆောင်နေစဉ်1942ခုနှစ်အောက်တိုဘာလမှာဗြိတိရှ်အစိုးရရဲ့ဖမ်းဆီးခြင်းကိုခံခဲ့ရှာပါရယ်1943-42ခုနှစ်မှာမော်လမြိုင်တာယာဝတီမန္တလေးထောင်ဒီမှာအကြီးကျခံခဲ့ရှာပါရယ်မန္တလေးထောင်မှာတခင်ဆိုးတခင်ကျော်စိန်တခင်မြသွင်တခင်နူးတို့နဲ့အတူဖက်စစ်ဆက်ကြီးရဲ့လုပ်ငန်းတွေဆွေးနွေးခဲ့ပြီးတခင်နူးနဲ့အတူပြည်ရင်းကဖက်စစ်တော်လှန်ရေးလုပ်ငန်းတွေဆောင်ရွက်ဖို့အတွက်တာဝန်ယူခဲ့ပါရယ်1942-45ခုနှစ်မှာနိုင်ငံခြားရေးဝန်ကြီးတခင်နူးရဲ့ဒုတိယအတင်းဝန်ဖြစ်ဆောင်ရွက်ခဲ့ကတခင်တန်းထွန်းနဲ့အတူဖက်စစ်ဆက်ကြီးရဲ့လုပ်ငန်းတာဝန်တွေကိုယူခဲ့ပါရယ်1944ခုနှစ်စက်တင်ဘာလမှာတခင်ပိုင်းတို့ဇနီးမောင်နှံကကိုတွန်းလိုက်မတမ်းမြင်ဆိုတဲ့အမည်တူနဲ့ဖက်စစ်တော်လှန်ရေးအတွက်ဖြူမြို့နယ်ကိုထွက်လာခဲ့ပြီးဖြူမြို့နယ်ကိုအခြေဆိုင်လို့ဖက်စစ်တော်လှန်ရေးအတွက်စီယုံရေးကရင်ပမာချစ်ချည်ရေးစီရေးသဘောတရားရေးစတဲ့တင်နန်းတွေကိုပို့ချခဲ့ပါရယ်ဖက်စစ်တော်လှန်ရေးမှာတောင်ဝကရိုင်ပျောက်ကြားစေတောင်ဝကံအဖြစ်ပါဝင်ခဲ့ပါရယ်တခင်ပိုင်းမှာရုပ်ရည်သွင်းမြားဖြင့်ခက်ကြောကြောခက်နုနုဖြစ်ပါရယ်သူကကျောင်းသားအလို့သမားခေါင်းဆောင်သူဖြစ်ပေမဲ့ကျန်းနေတဲ့လက်နက်ကင်တပ်ဝဲကိုနိုင်နင်းဆောင်ဦးဆောင်နိုင်တဲ့စည်ရေးခေါင်းဆောင်ဖြစ်ကြောင်းတောင်ကူခရိုင်ကပျောက်ကြားတိုက်ပွဲတွေနဲ့တက်တည်ပြခဲ့ပါရယ်ဖက်စစ်တော်လည်းရည်ပြီးဆုံးခဲ့ပြီးနောက်မှာကွန်မြူနီပါတီဘဟုကော်မတီဝင်အလို့သမားသမဂ္ဂဥက္ကဋ္ဌဖက်စစ်တိုက်ဖြည့်ရေးပြည်သူလွတ်လပ်ရေးအဖွဲ့ချုပ်ဖတာပါလဘဟုဦးစီးအဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်ခဲ့ပါရယ်အဲ့လိုတာဝန်ထမ်းဆောင်နေစဉ်ကျပြာရောကနေစင်ရဲ့ပင်မမှုတန်းတွေကြောင့်ကျမ်းမာရေးချွတ်တဲလို့လာခဲ့ပေမဲ့အနာမရှိဝေးကွန်မြူနီပါတီနဲ့ပြည်သူ့ရေတော်ပုံပါတီပူးပေါင်းရေးကွန်မြူနီပါတီနှစ်ချမ်းမကွဲရေးတို့အတွက်မနာမနေဆောင်ရွက်ခဲ့ပါရယ်ဗိုလ်ချုပ်အောင်ဆန်းကကိုပါဟင်းကိုရှုံချပြီးအားထားခဲ့ပါရယ်သူတက်ကထွက်ပြီးနိုင်ငံရေးလောကကိုခြေစုံပြည့်ဝမယ်လို့ဆုံးဖြတ်တဲ့အခါတက်ကိုလွှဲဖို့ကွန်မြူနီပါတီကတည်ယုံကြည်စိတ်ချတဲ့ကိုပါဟင်းကိုတောင်းဆိုပါရယ်ကိုပါဟင်းမှာပါတီလုပ်ငန်းများပြားရှိနေတဲ့အတွက်ကြောင့်ပါတီကမပေးနိုင်ခဲ့ပါဘူး။ကိုပါဟင်းကိုရိုင်းကလည်းစေတနာပတိရာထူးတဲ့အလို့သမားသမတ်ကဥက္ကဋ္ဌအဖြစ်ကိုရွေးချယ်ခဲ့ပါရယ်။1946ခုနှစ်ဖေဖော်ဝါရီလ20ရက်မှာမတ်လ9ရက်နေ့ကျင်းပတဲ့ကွန်မြူနီပါတီအစည်းအဝေးမှာသဘာပတိအနေနဲ့ပါတီအတွင်ဂိုင်းခွေမှုကျွန်းလွန်နဲ့တခင်ဆိုးရဲ့တပင်ရင်းခုနှစ်ဦးကိုပါတီကထုတ်ပယ်ခဲ့ပါရယ်။1946ခုနှစ်မတ်လ10ရက်နေ့မှာတခင်ဆိုးဦးဆောင်တဲ့ကွန်မြူနီပါတီဗမာပြည်အလန့်ဒီပါတီဟာဗမာပြည်ကွန်မြူနီပါတီကခွဲထွက်ခဲ့ပါရယ်တခင်ပါဟီမှာတခင်တန်ထွန်းတခင်သိမ့်မီတို့နဲ့အတူဗမာပြည်ကွန်မြူနီပါတီဘိုးကော်မတီဝင်အဖြစ်ကျင်းပခဲ့ပါရယ်ပါတီကွဲပြီးနောက်တခင်ပါဟီရဲ့ကျမ်းမာရှိမှလည်းတပြည့်ပြည့်နဲ့စူဝါလာခဲ့တဲ့အတွက်ကြောင့်ပါတီကခွဲထောင်ပြီးမန္တလေးမြို့ရှိမိဘရိနေရထံပြန်သွားခဲ့ပြီးမန္တလေးစင်းရုံကြီးမှာတက်ရောက်လို့ကုသနေခဲ့စဉ်1946ခုနှစ်နိုဝင်ဘာလ2ရက်နေ့မှာဖာစာပါလအဖွဲ့ချုပ်ကဗမာပြည်ကွန်မြူနီပါတီကိုထုတ်ပယ်လိုက်တဲ့သတင်းကိုကြားသိခဲ့ရာအလွန်အမင်းစိတ်တိခိုက်လို့သွားခဲ့ပြီး1946ခုနှစ်နိုဝင်ဘာလ20ရက်ဗုဒ္ဓဟူးနေ့မှာမန္တလေးစေယုံကြီးမှာကွယ်လွန်သွားခဲ့ပါရယ်ဒါကအသက်30အရွယ်မှာကံကုန်ခဲ့ရရှာတဲ့တခေပါဟင်းရဲ့နိုင်ငံရေးရှုပ်ပုံလာဖြစ်ပါရယ်တနည်းအားဖြင့်ဆိုရမယ်ဆိုရင်တော့သူခေကသူ့ဘောတောင်းဆိုမှုကိုအပြည့်အဝတုံ့ပြန်ပေးဆက်ခဲ့တဲ့လူငယ်တူရဲ့ဖြစ်တည်မှုပါပဲ။သူရဲ့နောက်မျိုးဆက်တဲ့လူငယ်တွေက
သူကိုကိုပါဟိလိုပဲတိမှတ်ကခေါ်ဝန်နေကြပါရီဒါကပဲသူ့ဘဝတန်ဖိုးဖြစ်ပါရီထာဝရနုပြုလို့ရှင်းတဲ့နေနဲ့တမိုင်းတစ်ခုလည်းဖြစ်ပါရီရှင်ဟုတ်ကဲ့ပါဒီကနေ့မှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝေယျရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရီရှင်အစားကနေအဆုံးထိနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရီဒီနေ့ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့နေ